1922ခုနှစ်မြန်မာနိုင်ငံတရားစီရင်ဆုံးစာမျက်နှာနံပါတ်23ဦးတန်းမြင့်နှင့်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ဤစီရင်ဆုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဦးတင်အောင်အဖွဲ့ဝင်များအဖြစ်ဦးထွန်းရှိန်နှင့်ဦးခင်စာမုံတို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဦးတက်မြင့်နှင့်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှ239ကာကြီးကာကြီးအကြောင်းချင်းရာဖြစ်ရက်တစ်ခုတည်းမှပေါ်ပေါက်လာခြင်းမဟုတ်ဘဲတိကျဖြစ်ရက်တစ်ခုစီမှပေါ်ပေါက်လာသောအမှုများကိုတပောင်းနဲ့စစ်ဆေးခြင်းမှာမှားယွင်းမှုရှိမရှိဆုံးဖြတ်ချက်အချင်းဖြင့်ငွေစုငွေချေးအသင်းပိုင်ငွေကျပ်9300ပြားနှင့်ဆက်လင်း၍အသင်း၏ဒုတိယဥက္ကဋ္ဌဦးခင်မောင်ကတွဲဖက်တွင်ရမူဦးတန်းမြင့်အပေါ်ဆွဲဆိုသောအမှုနှင့်အသင်းငွေကျပ်9841 10ပြားနှင့်ဆက်လင်း၍အသင်းဥက္ကဋ္ဌဦးသိန်းအောင်ကအသင်းအတွင်ရမူဦးညိုဝင်းအပေါ်ဆွဲဆိုသည့်အမှုတို့မှပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ239ကာကြီးနှင့်ကာကြီးတွင်ဖော်ညွှန်းပြဋ္ဌာန်းထားသည့်အကြောင်းချင်းအားဖြစ်ရက်တစ်ခုတည်းမှပေါ်ပေါက်လာသောအမှုများဟုမဆိုနိုင်ပေ။တိကျဖြစ်ရက်တစ်ခုစီမှပေါ်ပေါက်လာသောအမှုများဖြစ်သည့်ဖြင့်ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ239အရဦးတန်းမြင့်နှင့်ဦးညိုဝင်းတို့ကိုတမှုရဲတွင်ပူပေါင်းစစ်ဆေးခြင်းမှာဥပဒေပြဋ္ဌာန်းချက်များနှင့်မညီညွတ်သဖြင့်စစ်ဆေးကြားနာခြင်းအလုံးမှာမူလအစကပင်ပြည့်ပြည့်လျက်ရှိပေသည်ပြင်ဆင်ရန်လျှောက်ထားသူအတွက်ဦးအောင်မြင့်ဗဟုတရားရုံးရှိနေပြင်ဆင်ရန်လျှောက်ထားခံရသူအတွက်ဦးစိုးသိန်းဥပဒေဝန်ထမ်းအဆင့်တကျောက်တရားမြို့နယ်တရားရုံးပြည်မှုဆိုင်ရာအမှုကြီးအမှတ်932မြင်းဆောင်80တွင်ဦးတန်းမြင့်အပေါ်1980ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံတမဝါယမအသိဥပဒေနောက်ဆက်တွဲဇယား2အမှတ်စဉ်6အရ၎င်းဦးညိုဝင်းအပေါ်ဇယား2အမှတ်စဉ်17အရ၎င်းစွဲချက်အသီးသီးတင်ခဲ့သည်ဦးတန်းမြင့်ကသူ့အပေါ်စွဲချက်တင်သည့်မြို့နယ်တရားရုံး၏အမိန့်ကိုမကျေနပ်သဖြင့်ရန်ကုန်တိုင်းတရားရုံးတွင်ပြင်ဆင်မှုတင်သွင်းရာဦးတန်းမြင့်အပေါ်ဆွဲချက်တင်သည့်အမိန့်ကိုအတည်ပြု၍ဦးညိုဝင်းအပေါ်ဆွဲချက်တင်သည့်အမိန့်ကိုပယ်ဖျက်ပြီးဦးညိုဝင်းအပေါ်ဆွဲဆိုသည့်ပြစ်မှုဆိုင်ရာအမှုကြီးအမှတ်1004မြင်းဆောင်80ကိုတီးခြားပြန်လည်စစ်ဆေးကြားနာရန်အမိန့်ချမှတ်ခဲ့သည်ဦးတန်းမြင့်ကရန်ကုန်တိုင်းတရားရုံး၏အမိန့်ကိုမကျေနပ်သဖြင့်ဗဟိုတရားရုံးသို့ဤပြင်ဆင်မှုကိုတင်သွင်းသည်အမှုမှာရန်ကုန်မြို့မြမစီးပွားရေးဖန်ခွဲနှင့်ငွေစုငွေချေးတမဝါယမအသင်းတွဲဖက်အတွင်ရေးမှုဖြစ်သူဦးတန်းမြင့်သည်အသင်းပိုင်ငွေများကိုဘန်ခွဲ9သို့အနှံ့ရနိုင်ငွေချက်9400ခွန်46ပြားအနှံ့သည်ဟုဘန်လက်ကျန်ရှင်းတန်းအတူပြုလုပ်၍မြို့နယ်ပြည်သူ့ကောင်စီလုပ်ငန်းစစ်ဆေးရေးအဖွဲ့အားတင်ပြခဲ့ပြီးလုပ်ငန်းစစ်ဆေးရေးအဖွဲ့ကဘန်ခွဲ9သို့စုံစမ်းရာတွင်အသင်းငွေချက်15ပြားသာရှိကြောင်းသိရှိရသဖြင့်အသိဤဒုတိယဥက္ကဋ္ဌဦးခင်မောင်ကကွာခြားငွေကျပ်9300ခွန်30ပြားနှင့်ဆက်လင်း၍ဦးတန်းမြင့်အပေါ်တိုင်တန်းအေးယူခဲ့သောအမှုဖြစ်သည်ဦးတန်းမြင့်အပေါ်အေးယူစစ်ဆေးသည့်ပြစ်မှုဆိုင်ရာအမှုကြီးအမှတ်902မြင်းဆောင်80 1980ခုနှစ်6လပိုင်း7ရက်နေစွဲပါနေ့စဉ်မှတ်တမ်းတွင်အသင်းငွေပေါင်းချက်9841 10ပြားနှင့်ဆက်လင်း၍အတွင်ရေမူဦးညိုဝင်းအပေါ်1980ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံတမဝါယမအသင်းဥပဒေနောက်ဆက်တွဲဇယားနှင့်အမှတ်စဉ်96နှင့်27တို့အရအရေးယူသည့်ပြစ်မှုဆိုင်ရာအမှုကြီးအမှတ်1004မြင်းဆောင်80တို့ကိုတပောင်းနှင့်စစ်ဆေးရန်အမိန့်ချမှတ်ခဲ့၍စစ်ဆေးကြားနာခဲ့သည်လျှောက်ထားသူဦးတန်းမြင့်ကဤအမှုနှင့်ပတ်သက်၍တင်ပြရာတွင်သဘောတဘာဝချင်းမတူညီသော
ပြမှုဆိုင်ရာအမှုကြီးအမှတ်9ရက်နှင့်မြင်းဆောင်80နှင့်အမှတ်1400မြင်းဆောင်80ကိုမူလတရားရုံးကတပေါင်းနဲ့စစ်ဆေးကြားနာခဲ့ခြင်းမှာမူလအခြေအမြစ်ကစာ၍မာယွင်းချွတ်ချော်နေသဖြင့်စစ်ဆေးကြားနာမှုအလုံးမှာပြည့်ပြည့်လျက်ရှိကြောင်းတိုင်းတရားရုံးကအချင်းဖြစ်ပြမှုဆိုင်ရာအမှုကြီးနှစ်မှုကိုမူလရုံးကတပေါင်းနဲ့စစ်ဆေးကြားနာခြင်းမှာ မာယွန်းတီဟုလက်ခံသုံးသက်ခဲ့ပါလျက်ချမှတ်သည့်အမိမှာသုံးသက်ချက်နှင့်မစီလျော်ဘဲလွဲမှားနေကြောင်းတင်ပြသည်။မူလာယုံအမှုတွဲကိုလေးလာကြည့်ရှုသောအခါပြမှုဆိုင်ရာအမှုကြီးအမှတ်9ရက်နှင့်မြင်းဆောင်80ထောင်980ခုနှစ်6လပိုင်း11ရက်နေ့နေစွဲပါနေစဉ်မှတ်တမ်းတွင်ပြမှုဆိုင်ရာအမှုကြီးအမှတ်1400မြင်းဆောင်80နှင့်တပေါင်းနဲ့စစ်ရန် အမှု2ခုတပေါင်းနဲ့စစ်ဆေးကြားနာခဲ့သည်ကိုတွေ့ရှိရသည်။တို့ရတွင်အချင်းဖြစ်ငွေစုငွေချေးအသိန်းပိုင်ငွေကျပ်9300ခွန်30တပြားနှင့်ဆက်လင်း၍အသိန်းဤဒုတိယဥက္ကဋ္ဌဥက္ကေမောင်ကတွဲဖက်အတွင်ရေမူဦးတမ်းမြင့်အပေါ်ဆွဲဆိုသောအမှုနှင့်အသိန်းငွေကျပ်9000ရှစ်40တဆယ်ပြားနှင့်ဆက်လင်း၍အသိန်းဥက္ကဋ္ဌဦးသိန်းအောင်ကအသိန်းအတွင်ရေမူ ဥညိုဝင်းအပေါ်ဆွဲဆိုသည့်အမှုတို့မှပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှ239ကာကြီးနှင့်ကာကြီးတွင်ဖော်ညွှန်းပြဌာန်းထားသည့်အကြောင်းချင်းအားဖြစ်ရက်တစ်ခုတည်းမှပေါ်ပေါက်လာသောအမှုများဟုမဆိုနိုင်ပေ။တိကျဖြစ်ရက်တစ်ခုစီမှပေါ်ပေါက်လာသောအမှုများဖြစ်သဖြင့်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှ239ကိုအရဥတ္တမြင့်နှင့်ဥညိုဝင်းတို့ကိုတမှုတဲတွင် ပူပေါင်းစစ်ဆေးခြင်းမှာဥပဒေပြဋ္ဌာန်းချက်များနှင့်မညီညွတ်သဖြင့်စစ်ဆေးကြားနာခြင်းအလုံးမှာမူလအစခပင်ပြည့်ပြည့်လျက်ရှိပေသည်။ဤအချက်ကိုတိုင်းတရားရုံးမှသတ္တဘောတဲ့လက်ခံသုံးသပ်ထားသည့်ကိုတွေ့ရှိရပေသည်။ထို့ကြောင့်ရှောက်ထားသူဥတ္တမြင့်ဤပြင်ဆင်မှုရှောက်လွာကိုခွင့်ပြု၍ကြောက်တရားမျိုးနယ်တရားရုံးဤအမိန့်နှင့်တိုင်းတရားရုံးတို့ဤအမိန့်တို့ကိုပယ်ဖြတ်ပြီး ပြမှုဆိုင်ရာအမှုကြီးအမှတ်9ရက်နှင့်မြင်းဆောင်80နှင့်1400မြင်းဆောင်80တို့ကိုတိကျတမှုစီခွဲ၍အစမှပြန်လည်စစ်ဆေးကြားနာရန်ပြင်ဆင်အမိန့်ချမှတ်လိုက်သည်။